အခုဆက်လက်ပြီးတော့ဖြောပြင်းမဲ့တောင်းကဲသမီးရေနှုတ်ကိုထပ်မှပြီးခေါ်ခြင်းပါတယ်ဗျာဟုတ်ကဲ့ပါဒီခါတော့ performance layer တစ်မျိုးလေးဒီကနေ့အတွက်ရတာတစ်ကလေးတစ်ခုခံစားရနေတယ်လို့ကျွန်တော်မျှော်လင့်ပါတယ်ကဲဖြိုးတီဟမေးချစ်တဲ့စင်ပေါ်ကြပါဗျာအခုများနဲ့ကြိုဆိုပေးပါအောင်ဗျာကဲဒါဟိုတစ်ခေါက်ကလည်းဦးတို့အစီအစဉ်မှာလာပြီးတော့ဒါတစ်ခေါက်တစ်ချင်းလာဆိုပြီးသွားသေးတယ်နော်တကယ်ချင်းနဲ့ကဲပါကဲဒီခါတော့ဂီတာလေးလည်းပါတယ်အာပြီးတော့မှမွန်မားနဲ့ပါဆုမယ်ဆိုတော့မေမဲကုလို့စေဒါဘယ်စီဇန်မှာတော့ဝင်ရောက်ရှင်မယ်ပြီးဘယ်ထိလေဘယ်ရောက်ခဲ့လဲဆိုတော့ပြောပြပေးဦးဒါဒီ Starless Sky စီဇန်1မှာတော့ဒါမိမကြီးစဉ်းစားလို့ရဆိုချင်းတော့ဓမ္မစီရရှိခဲ့ပါတယ်ဟုတ်ပါပြီသမီးကဒီ Starless Sky ရဲ့တတိယရာသီမှာ final ထိတက်ရောက်ပြီးဆုရရှိခဲ့ပါတယ်အဲဟုတ်ပြီအဲ့တော့ဂီတာလေးနဲ့ဆိုတော့မွန်မားနဲ့ရောက်တီးရင်နဲ့ဆိုမယ်လို့ထင်တယ်နော်ဟုတ်လားဟုတ်ပါပြီအဲ့တော့ဒါဂီတာကိုယ်တိုင်ဒီမှာပေါ့ဟုတ်ပါပြီဒါရေဟုတ်ပါပြီအဲ့တော့ဘာသချင်းလေးနဲ့ဖြောပြမလဲအမေတို့ဒီဆုံးမှာတော့အချစ်အိမ်ဆိုရင်ချင်းလေးနဲ့ဖယ်ပေးကြပါရှင်ဒီချင်းလေးကိုမမနေနေခင်စောနဲ့အဲကိုဝေလာနဲ့ကဒီဆိုထားဖြစ်ပါရှင်ဟောဝေလာနဲ့နေနေခင်စောတေးရကြတော့ကိုဝေလာနဲ့ကိုထပ်ပဲဖြစ်ပါတယ်ဟုတ်ပါပြီကဲအဲ့တော့ဒါတို့ဒီချင်းလေးကိုစူဒီလေးပေါ့မောင်မနဲ့အကောင်းဆုံးဖြစ်နေမယ်လို့ယုံကြည်ပါတယ်နားဆင်ကြအောင်နော်โอเคပါ Hey Ra pam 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 Oh oh machine is that they mean and then they say chaba hey may not mong a mye shi me oh wa ha chu mye de mong shi ni to tu la de a ka song twi twi le a yaw na de sai ku pya li phi kwe oh so long do do chap so long la la mya phi phi do ni ya ba ma so yin sa a do do tin le mon de sam de we da me chin tu me na na go ka la twe pyo twa le me ah nya za che chi me dai ma ka yan do su ne kwe bo long pwe go pe a chain ti cha ai sa me za ka tan kwe oh so long tu tu cha pa la la ma ya pi pe do ni ya ba ma so yin sa I'm so inside it do do pianda Me llamo Johnny on the phone ya lay Do do so much in me how do the ya hey Papa
Doobie doobie doo. Hey, come on, Shane. The girl who likes it, no? That lady, oh, me also look at her, no? Oh, yeah. The girl who comes here, me also think about her. You have the chance to watch her. I love you. That girl, you know? That girl, yeah, be okay. Ni no, iya. Ni meluai no, ayam jono ni amasu. Kau ini tahu tak miru? Ayam to bare, no? Awam ini nubi nyasi ni, pih bazi lu sudah mui bare. Pih sini pih bazi, tapi miru mana mana ni aku, ngeli dia, dulu tu cini pih malay lai suwe, ngeli ngeli mana mana kita mana mana pih bai, tapi miru mana mana ni selepas abis abang lu pih cemai, tu cemai sih.